အားလုံးပဲမင်္ဂလာပါဒီကနေ့သာသနာတော်နေ့2562ခုနှစ်လူတော်ဟာကောဇာတက္ကရေ1380ပြည့်နှစ်ပထမဝါဆိုလာဇန်9ရက်ခရစ်နှစ် 2018 ခုနှစ်ဇွန်လ18ရက်တနင်္ဂနွေနေ့ညချမ်းကာလ7နာရီဝဲတိတိချိန်မှစတင်၍ရန်ကုန်တိုင်းဒေသကြီးတကုံမြို့တွင်မြောက်ပိုင်းမြို့နယ်42ရပ်ကွက်ဘုံမပါတို့လမ်းမကြီးနေ၌တည်ရှိသောကိုဝရသာသနာပြုเจ้าတိုက်ကြီးအတွင်မှနေ၍ညစဉ်ညစဉ်ဓမ္မသဘင်တရားလိုက်ထုတ်လွှင့်ခြင်းစီစဉ်စတင်ပါပြီ။ဒီကနေ့ပြောပြမယ့်တရားစကားရဲ့ခေါင်းစဉ်နာမည်ကဒေါ်ဒေခတရေ6တန်များတဲ့။ဒီတရားဓမ္မကထာဒေသနာကိုစတင်လို့ဟောကြားနာကြားကြီးညိုကြရအောင်။သုံးလောကထွတ်တဲ့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုနမောတတ္တ3ချိန်ညီညာစွာရွတ်စို့ဖျားကြောကြပါအောင်သူနမောတတဘဂဝန္တောအရဟံတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝန္တောအရဟံတောသမ္မာသမ္ဗုဒ္ဓတ္တနမောတတဘဂဝန္တောအရဟံတောသမ္မာသမ္ဗုဒ္ဓတ္တတရားချက်ခင်သူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့ဒီကနေ့လူသားတွေရဲ့တတန်းဟာတက်ကဲ့ရဲ့စုတ်ကဲ့ရဲ့လို့အမျိုးရှိပါတယ်လူတွေဟာမရေမတွက်နိုင်လောက်အောင်အသက်ရှိတဲ့အသင်ချေရတန်းကနေဒီကနေ့လိုအသက်80လောက်ပဲတတန်းရှိတော့တဲ့ခင်မျိုးတက်ကက်ဆုတ်ကက်ဆိုတာရှိတယ်ဒီကနေ့ကတော့ဆုတ်ကက်ပေါ့ဘယ်ချိန်မှလူတွေရဲ့တတန်းကတိုးတက်ပါသလဲဆိုတော့မေတ္တာတရားတွေကိုကျင့်သီလတရားတွေဟောင်းပါတဲ့အချိန်မှတတန်းတိုးပါတယ်မေတ္တာတရားတွေကိုကျင့်သီလတရားတွေမြင့်မားတဲ့အချိန်မှလူတွေရဲ့တတန်းဟာရှိတာပါပဲဒီကနေ့လူတွေဟာကြားလေကြားလေမေတ္တာတရားနဲ့ကိုကျင့်သီလတရားတွေနေပါလာကြတဲ့အတွက်ကြောင့်တတန်းတွေတုံနေရတာပါဘလောက်တောင်တုံမလဲဆိုရင်နောက်10နှစ်တတန်းထိတိုးသွားနိုင်ပါသည်တည်းအဲ့ဒီ10နှစ်တတန်းလောက်ရောက်ပြီဆိုရင်လူတွေမှာမိတ်ဆွေဆိုတာမရှိတော့ဘဲနဲ့ရန်သူတွေကြီးပဲရှိတော့မယ်လူတွေဟာမေတ္တာတရားတွေခေါင်းမပြီးတော့ဒေါသတရားတွေကြီးပဲများပြားကြမယ်စေသောလို့တတ်ဖို့ပြတ်ဖို့ဆိုပြီးတော့လက်လန်းမရာကိုလှမ်းဆွဲလိုက်ရင်လှမ်းဆွဲမိလိုက်တဲ့တိရမန္တမယဟာသူ့အလိုလိုဓာတ်ကြီးဖြစ်ပြီးတော့မျက်ပင်ကလေးတွေကတော့လှမ်းချောင်းတွေဖြစ်သွားတတ်တယ်။ခိုင်လိုက်တဲ့တိရတွေကဓာတ်ကြီးခိုင်လိုက်တဲ့မျက်ပင်တွေကလှမ်းဖြစ်ပြီးတော့တယောက်နဲ့တယောက်ဒေါသကြီးလို့ခုံကြထဲကြတက်ကြဖြတ်ကြနှစ်ယောက်စလုံးသေးကြတာကြီးပဲလေ။ဒါကြောင့်မလို့မေတ္တာတရားဆိုတဲ့အစိုးတဲ့အစည်းတဲ့အေးတဲ့တွေခန်းချောက်သွားပြီဆိုရင်ဒေါသအပူဓာတ်တွေညာပြီးတော့လူမိုက်တွေအာလုံးသေးတာထုံးစံပါပဲ။အဲလိုလူမိုက်တွေအကုန်လုံးသေးကုန်ပြီဆိုတော့မှလူမိုက်တွေရဲ့ရံကိုကြောက်လို့ပုန်းနေကြတဲ့သူတော်ကောင်းတွေဟာဒေါ်ရဲတောင်ထဲကနေပြီးတော့လူရဲရဲပြန်လာပြီးတော့တန်ဝေကညနေရမေတ္တာတရားတွေပွားကိုယ်ရည်ဒီလာဇာတိတရားတွေဖြစ်ခြင်းပြီးတစ်စင်းနဲ့တစ်စင်းတစ်စင်းနဲ့တစ်စင်းအသက်30ကနေ20 20ကနေ40 40ကနေ80 80ကနေ100အစားရှိတဲ့ရင်အဲ့ဒီတက်ကနေပြီးတော့အသက်အသင်ချေရတန်းကိုပြန်ရောက်သွားကြတယ်ရေတော်ကမန္တာတုစัจ java ရေမင်းကြီးဆိုတာရှိအဲ့ဒီမန္တာတုစัจ java ရေမင်းကြီးဟာလူလောကမှာရှိနေတော့ကလူတွေရဲ့တက်တန်းဟာမရေမတွက်နိုင်လောက်တဲ့အသင်ချေရတန်းအဲ့ဒီမင်းကြီးရသူရဲ့ခလေးငယ်ဘဝမှာနှစ်ပေါင်းဂရီချီပြီးတော့နေရတယ်။အိမ်သေးအိမ်ရှိမင်းသားဘဝမှာလည်းပဲနှစ်ပေါင်းဂရီချီ။အဲ့လိုနဲ့ဇာဇဝရမင်းကြီးရဲ့စီးတယ်ကိုနှစ်ပေါင်းဂရီချီကာမဂုဏ်၅ပါးအာယုန်တရားခံစားရတာမဝနိုင်လို့အနှစ်၉သန်းလောက်အသက်ရှည်တဲ့ဇတုမာရဲ့မျက်ပြည်ကိုတက်ပြီးနှစ်စီးစိန်ခံစားအဲ့ဒါမကျေနပ်နိုင်သေးလို့တာဝရိန်သာမျက်ပြည်တက်သုံးဂရီနဲ့အနှစ်၆သန်းသက်ရှည်တဲ့တရားမင်းစီးတဲ့ကိုခံစားလိုက်တာတရားမင်း35ရောက်တာသေသွားတဲ့ဒီမန္တာတုစัจ java မင်းကြီးသေသေးဘူးတဲ့
အဲဒီလောက်တောင်လူတွေအသက်ရှည်ခဲ့ကြဘူးပါလေသူတော်ကောင်းတို့အဲဒီလိုနဲ့လူတွေသင်္ချာတန်းကိုရောက်ပြီဆိုရင်လူတွေကအိုရဲနာရဲသေးတယ်ဆိုတော့မတွေ့ရတော့တော့ဖြစ်လာတဲ့ခါကျတော့ငါကွာအာဃဆိုပြီးတော့မာနရီတကုံသူတက်လူလူလွတ်တဲ့မြစ်တာတရားတွေကိုကျင်းစာတရားတွေအကျဉ်းစာရိတ္တတရားတွေစွန့်ပြေတော့ပြောင်းပြန်ပြန်ပြီးတဖြည်းဖြည်းနဲ့ပြန်နှိမ်ဆင်းလာတာဒီကနေ့လိုနှိမ်မျိုးကိုရောက်လာကြပြန်ရောဆိုပါတော့သူတော်ကောင်းတို့မြစ်တာတရားဆိုတာရေနဲ့တူတယ်ဒေါသတရားဆိုတာမီးနဲ့တူတယ်အဲ့တော့မြစ်တာတရားတွေပွားများလာပြီဆိုရင်ဒေါသမီးတွေလည်းငြိမ်းသွားမှာပဲပေါ့ဘလောက်တောင်မှပဲရံလိုနေပြီးတော့မုန်းနေတယ်ဆိုဆိုကိုယ့်ဘက်ကသာမြစ်တာတရားကိုနာနာပွားခဲ့ရင်တနေ့ကျရင်သူကလည်းကိုယ့်ဘက်ပြန်လှည့်လာမှာပဲပေါ့အဲ့တော့မြစ်တာပို့တာနဲ့မြစ်တာပွားတယ်လို့နှမျိုးရှိတယ်ကိုယ်စီကမြစ်တာတစ်ခုကိုတယောက်ယောက်စီကိုမယောက်ယောက်အောင်လှမ်းပို့လိုက်ရင်အဲ့ဒါပို့တယ်ပေါ့ကိုယ့်ရဲ့နှလုံးသားထဲမှာမြစ်တာဓာတ်တွေများတဲ့များလာအောင်ပွားရင်ဒါမြစ်တာပွားတယ်ပေါ့တကယ်တော့မေတ္တာပို့တယ်ဆိုတာလည်းပဲကိုယ့်ရှိမှာမေတ္တာတွေပွားထားမှပို့လို့ရတာဖြစ်တယ်လို့မေတ္တာပွားတယ်ဆိုတာလည်းပဲပို့နိုင်လောက်တဲ့ပမာဏကိုယ့်မှာရှိမှမေတ္တာပို့လို့ရတာဖြစ်တယ်။ဒါကြောင့်မလို့မေတ္တာပွားတာနဲ့မေတ္တာပို့တာဟာသိတ်တော့မကွာလာဘူးလို့ပြောမယ်ဆိုပြောနိုင်တာပဲ။ဒီကနေ့ရပ်ဝတ်ထဲမှာလူတွေပြောနေကြတဲ့လောကလောကလောကဝလောကဝဆိုတဲ့စကားရှိတယ်လောကမှာပြည့်စုံပြည့်လိုက်တဲ့ပြောစဉ်ပြည့်လိုက်တဲ့ဇကားကိုလုံးရင်ဒါလောကဝကျေပြွန်တယ်လုံးတဲ့လုံးလိုက်တာကမလို့ပြောစဉ်ပြည့်လိုက်တာကမပြောရင်လောကဝမကျေပြွန်ဘူးလို့ဒီလိုပြောရမှာပေါ့ဒီနေ့ဆက်ဆံရင်သိကောင်းတဲ့သူတွေကိုတွေ့ရင်ဒီလူကလောကသိကောင်းတာกว่าလို့တယောသလိုလိုပြောင်းသလိုလိုလောင်းသလိုလိုပြည့်ရဲ့ပြည့်သလိုလိုပြောတတ်ကြပြီပဲတကယ်တော့သုံးလောကထွတာမြတ်စွာဘုရားရှင်ကိုတော်မြတ်ကိုတော်တိုင်းတော်မှလောကဝပြုမြဲဓမ္မတာဖြစ်ပါဥပမာသုံးလောကထွတဲ့ဘုရားရှင်ကိုတော်မြတ်ရဲ့ဓမ္မကိုပြည့်စုံလေးပါရောက်လာကြပြီဆိုရင်မြတ်စွာဘုရားကကေစီဘိခွေကမဏီယံကေစီယာပဏီယံကေစီအပကိလမထေနအဒါနအကတထာဟဲခြေသားတို့ခြေသမီးတို့ကြံခန့်သားလို့မကြပါရဲ့လားနေကောင်းကြမှရှိကြပါရဲ့လားချမ်းသာကြပါရဲ့လားချမ်းသာကြပါရဲ့လားငါဘုရားဓမ္မကိုလွယ်လွယ်ကူကူချမ်းချမ်းသာသာလာရောက်နိုင်ကြတာမှန်ရဲ့လားလို့မြတ်စွာဘုရားကစတင်ပြီးတော့နှုတ်ဆက်တယ်။ဒီနေ့ဦးဇင်းတို့ဗမာပြည်မှာကြတော့နှုတ်ဆက်ကြဟေးနေကောင်းလားကွာလို့ပြီးတချို့ကအေးနေကောင်းလို့ငါထိုင်နေတာပေါ့လို့အေးယေရှုတင်ပါတယ်ကွာဆိုဟေးခင်ယေရှုတင်လို့ငါမစားရဘူးကွာငါယေရှုတင်ဆံခြင်းရင်ငါလိုက်ကျွေးဆိုတာမျိုးတွေအောက်တန်းကြကြပြန်ဟောက်ပြီးပြောတာမျိုးလည်းရှိတယ်တဲ့အဲ့တော့အတွင်းစိတ်တဲ့နှလုံးသားကအောက်တန်းကြနေတော့စကားတွေကကာယကံဝစီကံတွေမှာပါဒေါသတွေမာနတွေအိတ်တမစ္စရိယတွေစက်တိုက်ဝေးပြီးတော့အောက်တန်းကြတဲ့အလုပ်တွေကိုလုံးပြီးတော့လာပဲပေါ့လောကဆိုတာလောကဝဆိုတာလောကောင်းတယ်ဆိုတဲ့အကြောင်းတသေတာရကလေးပုံမြင်လေးတပုတ်ပြောပြမယ်ဟောရှိရေတော့ကတန်ဃာတော်ပေါင်း500ဟာမြတ်စွာဘုရားထံပေါက်ကနေဝါစုကံဒီမှာကမ္မထံတရားတောင်းနေဟိမဝန္တတော်နာလေးကမဟာဝါဒလို့ခေါ်ရတဲ့တောင်းနေတော်ရန်ကြီးတွေကရွာကလေးတော်ရန်ကြီးတွေမှာသွားပြီးတော့တရားထုတ်တယ်တော်ရဲတောင်းထဲမှာနေတရားရဲ့လို့ကြောင်းတီးတဲ့မရှိတဲ့အတွက်ကြောင့်တိတ္တဘယင်ဝါရမယောက်ဒီလိုပဲဖြစ်တယ်လို့နေကြတယ်အဲ့ဒီတိတ္တဘယင်မှာနေရတဲ့ဘုံဘဇုံးတက်ကလေးတွေရုပ်ဇုံးတက်ကလေးတွေကဩတိလသမารိပညာနဲ့ပြည့်စုံရတဲ့ယဟန်တော်တွေလာကြတယ်ဟဲဆိုသစ်ပင်ဘောကဆင်းပြီးတော့ခလေးလေးတွေလက်ဆွဲပြီးတော့တော်ရမှာဖြစ်တာခဏမြရှောင်းနေကြတယ်။အိုးတရနေ့ရဲ့ဆိုသူတို့ပြန်ကြမယ်ထင်ပါရဲ့ပေါ့။အဲ့တော့ယဟန်တော်တွေကတဝါတွင်လုံးနေရမယ်နေကြတော့မယ်ဆိုတာသိလဲသိရော။အိုးသူတို့တဝါတွင်လုံးတာနေရင်ငါတို့ရဲ့သားလေးတွေသမီးလေးတွေမိုးရဲရေတဲ့ဒုက္ခရောက်ကြရကြည်ရဲ့ဆိုဒီကိုယ်တော်ပါငါရမနေနိုင်အောင်မကောင်းတဲ့ရုပ်တွေပြတယ်မကောင်းတဲ့အသံတွေပေးတယ်မကောင်းတဲ့အနက်တွေပေးတယ်တဲ့အဲ့ဒါတရေ၆တယ်လို့ပြောတာပေါ့ခေါင်းပြည့်ကြီးတွေထွက်လာတယ်ကိုမပါဘူးကိုလုံးကြီးတွေထွက်လာတယ်ခေါင်းမပါဘူးကြောက်စရာအသံကြီးတွေကြားရတယ်စိတ်ရွှေရွှေပုံအဲ့အနံ့ဆိုးကြီးတွေရရတယ်အဲ့ဒီလိုနဲ့ရပောင်းများစွာနေပောင်းများစွာညပောင်းများစွာ
ကြာလာတော့ရဟန်းတော်ပေါင်း500အိမ်ပြစပြက်နဲ့ကြောက်လန့်ပြီးတော့အဲ့ဒီတော်တွေကနေထွက်ပြေးကြတယ်ဆိုပါတော့မြတ်စွာဘုရားကမေးတယ်ဟဲ့ရှင်သားတို့သင်တို့ဘာဖြစ်လို့ဝါရုံးကြီးပြန်လာကြတော့မမဘုရားတပည့်တော်တို့တော်တိုင်းမှာတရေ6လောင်းအကြီးလို့ပြန်လာတယ်မြတ်စွာဘုရားကတကောတော်နဲ့နှမ်းကြီးလိုက်တော့တရေက6တာမဟုတ်ဘူးနှက်တွေက6တာခြေသားတို့တင်တို့ကတော်တဲ့တောင်တက်ကဘုမဇိုးနဲ့တည်းရေကဇိုးနဲ့တည်းအာကသဇိုးနဲ့တည်းကိုနဲ့တို့ရေငါတို့တရားမဲ့ဖို့လာတာပါခွင့်တောင်းပါတယ်မေတ္တာပို့ပါတယ်ငါတို့တရားရှုမှတ်ကြပါပါကွယ်ကူညီကြပါလို့မင်းတို့မေတ္တာလေးမှမပို့ပဲပဲအသည့်ကလေးမှမပေးပဲပဲခွင့်ကလေးမှမတောင်းပဲပဲလောကကလေးမှမလုံးကြပဲကိုကွယ်ကဲမေတ္တာပို့ပြီးတော့ပြန်ကြဆရာမမြတ်တာပုံနည်းတွေကိုပြန်သင်ပြီးတော့လွတ်လိုက်တယ်မှာဒီသင်္ကာရောအပန်း900ဝါကောင်လားပြည့်နေပြန်သွားအဲ့ဒါမြတ်တာပုံပွားသွားတယ်ဆရာမမြေသာမြတ်သခင်ကိုယ်တော်မြတ်ရဲ့ဘုရားရှင်ကိုယ်တော်မြတ်ဂုဏ်တော်တွေပွားတယ်ဗုဒ္ဓနုသတိဘာဝနာတို့မြတ်တာဘာဝနာတို့ပွားတော့မှအဲ့ဒါနှစ်သားတွေနှစ်သမီးတွေကကောင်းကောင်းကြီးကြိုဆိုလို့ဒီကိုယ်တော်ပန်း900ဝါကျွတ်တော်ယဟန္တာဖြစ်ကြတယ်အဲ့တော့ဗုဒ္ဓနာသတိဘာဝနာတို့မေတ္တာဘာဝနာတို့ကိုတမထတွေပဲလို့ထင်မသေးကြပါနဲ့အဲ့ဒီတမထတွေကနေအိဋ္ဌဒုက္ခအနတ္တလက္ခဏာရဲ့သုံးတန်မြင်အောင်ပွားလိုက်တော့ချက်ချင်းဝိပဿနာဘာဝနာကိုလွယ်တကူပွားနိုင်သွားတော့တာပါပဲအောင်ချင်း၈ပါးရှိရာမှာနာလာဂိရိအရှင်မြောင်ကြီးကိုအောင်မြင်တော်မူရတုန်းကရှင်ဒီဝရကဇရသက်ရှင်မင်းနဲ့ပေါင်းပြီးတော့မြတ်စွာဘုရားကိုသေချောင်းကြံနေနဂောကလေးကမှလွန်တရားကျန်တဲ့ရက်ဆက်တဲ့တွေ့ကြရလူကိုနင်းသက်ပါတယ်ဆိုတဲ့နလာဂီရီအရက်တွေမူးလာတော့မြတ်စွာဘုရားဓမ္မောက်တဲ့တဲ့ကြီးပြေးလာတာပေါ့သုံးလောကဒေါတာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကတတဝအနန္တပေါ်မှာပို့တာနေတဲ့မေတ္တာတွေအကုန်လုံးစုယုံပြီးတော့နလာဂီရီဆင်ရောင်ကြီးတကောင်လေးရဲ့ပေါ်မှာဆလိုက်ကြီးကြီးတိုးသလိုစူးစူးဆိုင်ဆိုင်လေးမေတ္တာပို့လိုက်ရောရိုင်းလာပါရဲ့ဆိုတော့ကျမ်းလာပါတယ်ဆိုတော့ရက်ဆက်လာပါတယ်ဆိုတော့စင်မြောင်ကြီးလေမြတ်စွာဘုရားဓမ္မောက်မှာဒူးထောက်ပြီးတော့သီလဆောင်ရင်ကျေးတဲ့ဘဝကိုရောက်ရတာပါပဲအဲ့တော့သုံးလောကဒေါတာမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးဟာနာလာဂိရိစင်မြောင်ကြီးကိုအောင်းနိုင်တော်မူတယ်ဆိုတာတကုံတော်ကြောင့်အောင်းနိုင်တာမဟုတ်ဘူးအနိုင်မဲ့မေတ္တာတရားတော်ကြောင့်အောင်းနိုင်တယ်ဆိုတာကိုသူတော်ကောင်းတို့မှတ်သားကြရမှာဖြစ်ပါတယ်ဒါကြောင့်မလို့တရားရှင်ခင်သူတော်စင်တို့ဒီသုံးလောကဒေါတာမြတ်စွာဘုရားကိုတောက်တော်ရေရန်စီမီပန်းလေးတွေနဲ့လူရန်ဆက်ကပ်ပြီးတဲ့အပြင်နေ့စဉ်နေ့စဉ်ဗုဒ္ဓနုဒ္ဓတိဘာဝနာလို့ခေါ်ရတဲ့ဘုရားဂုဏ်တော်ပွားခြင်းမေတ္တာဘာဝနာလို့ခေါ်ကြတဲ့တတဝရင်းပေါ်မှာမေတ္တာပို့တာရေမေတ္တာပို့လို့ခြင်းဆိုတဲ့ကျင့်စဉ်များကိုအာကျုံမှန်တဲ့ဆောင်ရွက်တော်မူရပါရဲ့လို့တိုက်တော်စကားပြောကြရင်းနဲ့ဒီကနေ့ညဓမ္မသဘင်တိုက်ရိုက်ထုတ်လို့ရင်းစီစဉ်ကိုခိတ္တခဏများရနာပါမယ်မကြခင်နောက်ထပ်5မိနစ်အတွင်းတန်ခါတော်အရှင်သူမြတ်တွေကအနန္တနေယသမဏပါတရိကခေါမန်ပဋ္ဌာန်းကျမ်းတော်ကြီးကိုရွတ်ဖတ်၍အားလုံးသောနိုင်ငံသူနိုင်ငံသားတွေကုသဘာဝဘေးရန်တွေကြုံတွေ့နေကြရတာတွေကင်းလွတ်ကြပါစေမိုးရေကြီးတာရေရေကြီးတာတဘာဝဘေးရန်တွေကြောင့်တိုင်းသူပြည်သားလူများတွေဒုက္ခမရောက်ကြပါစေနဲ့ဆိုပြီးတော့နှစ်နာရီတိတိမဟာပဋ္ဌာန်းတရားတော်ရွတ်ဖတ်တရေစေ၍မေတ္တာပို့ပွားဘေးရန်တားဆီးပါမယ်အလုံးပဋ္ဌာန်းတရားတော်ဆက်လက်နာယူတော်မူကြပါအလုံးကိုမေတ္တာပို့ပါမယ်ရဟန်ကိလေသာမူဝေ၍ငြိမ်းတော်မူသောမြတ်စွာဘုရားတတဝအလုံးတို့သည်လည်းပဲကိလေသာမူဝေ၍ငြိမ်းတော်မူနိုင်ကြပါစေဘုရားတပည့်တော်တပည့်တော်မတို့သည်လည်းပဲကိလေသာအမူဝေ၍ငြိမ်းနိုင်ပါရစေဘုရားအလုံးစုံတရားချင်းချင်းသူတော်စင်ပြိဿအပေါင်းသူတော်ကောင်းတို့ကိုယ်စိတ်နဲ့ပြဘေးရန်ကွာ၍သာသနာပြုနိုင်ကြပါစေ။